စုံဖြစ်ကျမတို့တွေဟာပြသားမှမဖြစ်ဘူး။ဘာလုပ်မှမဖြစ်။ဆူရံလည်းရေစုံနဲ့မနက်၄နာရီတည်းကနူးနေပါရဲ့။အခုကတော့မနက်6နာရီပါ။ဟင်?ဥတီရမယ်။ဥတီရမယ်။ပြသားမှမမသိဘူး။ route တော့ route သားမယ်ပေါ့နော်။အဲဘယ်မှမသိသေးဘူး။ကြောက်လို့မဆလာဝတ်တိုက်ပါရတော့ထဲ့လာတယ်။ cleansing water တွေ fish farm တွေထဲ့လာတယ်။ခုပဲသားမှပြီးတော့မှာပါပြီးတော့မှာပါ road trip ဒါမိုးရတီ road trip ပေါ့နော်မိုးတွင်းကို road trip သွားရင်တော့ကြာတယ်ဘလို့ဆိုတော့မျက်နှာပါမှမပြင်လာရသေးဘူးဒါပေသားမှမသိတော့ရိုင်းအိမ်ဘွားနေခက်ခက်ငင်ငါနဲ့မှလွဲရည်ဝင်ပြီးဆင်းလာတော့ပေါ့နော်အင်ဂျီမဆလာဝါဒါရောပါလာတယ်အခုစာချိန်ကြီးလုံးလုံးရှိတော်မျိုးလေကြည်စုံအိုဆာကာပြန်ဒီကိုဘသူလဲလာတယ်မင်းတော့မမီးရအောင်ဆိုင်ရှင်းရောက်နေပြီသူကဒီမှာနာမည်ကြည့်ရရှိတော်မျိုးမှာနာမည်ကြည့်ရဘလို့ဒီလာရှိတော်ရောက်ရင်အဲဆိုင်ကရှိတော်ခေါဆဲနာမည်ကြည့်ဆိုတော့ကိုဆာမှာဖြစ်ပါတယ်ဒီကတော့အရှင်မှာရောက်မှာပေါ့နော်အဲတော့ရှိတော်ခေါဆဲတစ်ဆိုင်ပေါ့မယ်ဒီမှာပါအိုဆာကာရှိတော်ခေါဆဲအဆိုင်ကဘာဖြစ်တာပေါ့နော်ဆိုင်ပြောင်းထားတာပြောတယ်အရင်တော့ဒီလိုဆိုင်လုံးမဟုတ်ဘူးခုဒါကတော့တော့ရွှေတောင်မြို့မှာရောင်းနေရွှေတောင်ခေါဆွဲစစ်စစ်ပေါ့နော်တော့အာဒီလိုမျိုးရွှေတောင်ခေါဆွဲအရေးကျဲပြီမဲ့ဒါကဒီအုံးလို့မစားရတဲ့အတွက်အဆင်ပြေပေါ့နော်သူကအုံးလို့ကိုအုံးစီများတက်တက်ပြီးတဲ့ခွက်ကလေးများထားပေးထားဒီရွှေတောင်မှာဆိုရင်ဒီအိုဆာကာရွှေတောင်ခေါဆွဲက
အရန်နဲ့မဲကြည့်ရဆိုလို့လာစားပါတော့ဒီအုံးစီလေးထည့်ပြီးတော့ကဲဆွဲလိုက်ပါအောင်မယ်ဟယ်လိုကိုအရတို့ကြည်ရောက်ပါပြီကျမလည်းအရန်ထားပါမှာကားပေါ်မှာမော်စကိုတွေဟိုမျိုးအင်းကြီးလေးပိုင်းတာအခုဒါတို့ခုမှလုံးနေပါရောက်တဲ့ရာပေါ့နော်ဒီလဲတာမရောက်တာတော်လေးကိုကြာရခုမှဒီမျိုးမှကျေပါရဲ့ဟိုကဘယ်လိုရင်သွားမလဲဆိုတော့မင်းကြီးတောင်းတော့မယ်ပေါ့နော်ဒီဒီဟိုလော်ရီဒရာမို့ခဲ့ဒီဒီဘက်ကနေပေါ့ဒါညိုပါဦးရောက်ပါပြီရောက်ပြီခွာမင်းကြီးတောင်းမင်းကြီးတောင်းဟာမင်းကြီးတောင်းပါဆိုတော့ဒီတော့ဆွေးထားအဲ့တော့ကျွန်တော်ပေါ်လိုက်ပေါ်တတ်ပါတယ်ဒီခုဒီဒီမရွှေထားမင်းကြီးတောင်းမှာရှိရတဲ့ဒီဒီမရွှေထားအိမ်ကိုတွားပြီးမဲ့ပိတ်ထားပါလေပိတ်ထားပါလေဆိုတော့ကပိတ်ထားပါလေပေါ့နော်အဲအဲ့တော့ခုတည်ခစ်တရားမြို့ဟောတော့နေပါတယ်မှန်တော့ဒီဗီဒီယိုမရှိတာခေါင်းလေးဖန်အရှင်လေးကြည့်ထားတော့ဒီကကျွန်တော်ပေါ့နော်တောင်းမို့တော့ပိတ်မတက်တော့လမ်းနေအကုန်ပိတ်ထားတယ်နောက်ကျုံမပေါ့နော်ခုတော့တည်ခစ်တရားမြို့ဟောခေါင်းလေးအဲ့တော့အဲ့ရောက်မတင်ပြပါမယ်ခုကနန်းတော်ရရောက်နေပါပြီအဲ့မွေးရင်တော့ပဲပြင်းတယ်။အားရှိ။အားရှိပါဘူး။ဟိုမှနန်းတော့ပါ။အဲဒါကတော့ကျုံပေါ့။ဘယ်တော့တော့ကျုံတာ။အခုတော့ပုံချင်းနေ။ကျုံတော့။ဘေးကိုပတ်ပါတယ်ကောင်း။ကန်တော့တဲ့ဒီဘက်မှာတော်တော်လှပြဟိုဘက်ကိုပြရမယ်ဒီမှာတော်တော်လှပါဟိုဘက်မှာမြင်နေရတဲ့ဖျားဒီဟိုကဟောဟိုကြီးဖျားပေါ့နော်ခုအဲ့ကောင်ကဒီနေရာလှလို့ဒါတက်ဖို့ဆင်းရဲခုဟောဟိုကြီးဖျားကိုတောင်းပါမယ်ဥရဲရဲ့တော့ခုဟောဟိုကြီးဖျားကိုတောင်းပါမယ်အနနန်ဒီလိုမျိုးဒီမှာလာရကြတယ်ဆိုလို့ရှာလိုက်ရတယ်သူကလမ်းမဘေးမှာရှိရခူရဝေးရီတော့ရှာနေဒီနာရီကလှပါတယ်တော်တော်လှတယ်လို့ပြောတယ်ညာလေးပူရလို့အရောက်ကလာလို့ရှိပါဖေတောင်မှမထင်တာဘူးဟောလာပါစိမ့်တယ်နှီးတယ်ကျူတယ်မဲတယ်လူလူဒါကလူရယ် group trick ကဒီ season တော့ရောက်ပါပြီအဲ့တော့ season တော့ဖျားတက်ဖို့လိုက်ပါဦးမယ်သွားတာတဲ့ဒီမှာနောက်မှာကြည့်လိုက်အောင်မုတ်တယ်ပြီးခုမြင်နေရတာကတော့နှွေလေးစရာပါဘက်ကိုဆက်သွားမယ်ဆိုရင်ရခိုင်ကိုတောင်းလိုက်ရပါလိမ့်